ဣရိယာပတ္ထမြတ်ညေရှင်ပြောင်းတရင်သုံးစံပြတော်မူနေစဉ်အခါကသုံးဘဝဆက်တိုက်အပြင်းပြအလန်လန်ရံပြုတ်နေကြတဲ့အမုံတရားအာဃာတရံညိုးတွေထားနေကြတဲ့ကာလရက်ခင်တွေဘလူးမနဲ့အမျိုးသမီးတယောက်ကိုအကြောင်းပြုပြီးတော့ဒီတရားကိုဟောခဲ့ပါတယ်အဲ့တော့မြတ်စွာဘုရားလက်ထက်ကသာဝတိမြို့မှာသားတယောက်သာရှိတဲ့သူကျယ်ဇနီးမောင်နှံနှစ်ယောက်ရှိတယ်ပေါ့အဲ့ဒီသူကျယ်ဇနီးမောင်နှံနှစ်ယောက်မှာသားလေးတယောက်ပဲရှိတယ်ဖခင်ကြီးကိုလွန်သွားတဲ့အခါကျတော့သားကဖခင်အီအလဲကိုလည်းရင်အလုံးများကိုလောက်ကန်ရင်းနဲ့မိခင်ကိုလှုပ်ကြွေးနေသားကလည်းပဲသားလေးမလေးဆိုတဲ့အခါကျတော့မိခင်ကြီးကိုဆဆရရလော်လေသေးမရှိအောင်ပြုစုလှုပ်ကြွေးတယ်ဘာကင်သားခဲ့တဲ့လက်ငုတ်လည်းရအလုံးတွေကိုလည်းပဲစ조사လောက်ကြိုင်တယ်ဒီနေ့မှတော့မိခင်ကြီးကဘာပြောတယ်လဲဆိုတော့သူသားကိုသားရဲ့တဲ့အသားလေးကအမေကိုလည်းပဲပြေစုလို့ကျွေးနေရပင်ပန်းတယ်ဇီဝရေးလည်းတစ်ဖက်ကလောက်ရငါသားလေးပင်ပန်းနေပြီပင်ပန်းနေပြီဆိုတဲ့အခါကျတော့ဒါကြောင့်ငါသားလေးအတွက်ကိုပေါ်လောင်ပဲတင့်တော်လိုက်မယ်ထင်တဲ့သားဖြစ်သူလည်းသဘောကျတဲ့မိမတယောက်ကိုသားရှုပါအမေကတိုက်တွန်းတယ်သားငါသားပင်မနေပြီပေါ့အဲ့ဒါနဲ့သားဖြစ်သူကဘာပြန်ပြောလဲဆိုတဲ့အခါကျတော့အမေရဲ့တဲ့သားအိမ်တော်မပြုတ်ကျင်သေးပါဘူးသားတသက်လုံးအမေကိုပြုတ်ဆိုလှုပ်ကျွေးပါမယ်တယ်လို့ပြောတယ်အဲ့ဒါနဲ့မိခင်ကြီးကဘာပြောသလဲကသားရဲ့တဲ့အမေတို့ကတဖြည်းဖြည်းအသက်တွေကြီးလာပြီးတော့တနေ့နေ့မှတေရမသားရဲ့ငါသားလေးတယောက်တည်းလောကအလဲမမျက်နှာသင်ငယ်စွာနဲ့ကြံနေရခဲ့ရမယ်အမေစိတ်မအေးရဘူးစိတ်မချမ်းသာဘူးဖြစ်နေတယ်ကသားရဲ့တင့်တော်တဲ့သူနဲ့အင်တော်ပြုတ်ပါအမေဖြစ်တဲ့သူကသားအတွက်ကိုဘလောင်ပဲရှာဖို့သူကလည်းနဲ့အခါမှာသားအတွက်စိတ်အေးရဖို့အနောယတာချထားရန်သားကိုနားချပြောဆိုဖြောင်းဖြသားပြတဲ့ကလည်းအိမ်တော်မပြုကျင်တော်လည်းပဲအမေရဲ့တိုက်တွန်းချက်ဖြင့်မိမိကိုယ်တိုင်မဲ့နဲ့တဲ့မြန်တော်သူအမျိုးသမီးတယောက်ကိုရှာဖွေပြီးတော့အမေကလည်းပဲသဘောတူပြီးထိမ့်မြပေးခဲ့တယ်သူကျမျိုးဖြစ်တဲ့အခါကျတော့စိစက်ဩစာတွေဆက်ခံမိမျိုးဆက်ရှိရကသူ့အမေရဲ့ဆန္ဒရှိသေးတာကိုသောတာလည်းပဲသူသားယူထားတဲ့အမျိုးသမီးကသားသမီးမတော်ကားတဲ့အခါကျတော့ဝစိတ်ထိန်ပေါ့မဲမမြုံမှဖြစ်နေတယ်တဲ့မဲမမြုံမှဆိုတဲ့အခါကျတော့သားသမီးရဏမထွန်ကားဘူးဒါကိုသိတဲ့မိခင်ကတတိကတော်ကြီးကသားနဲ့တိုင်မင်ဆွေးနေတယ်အပုတ်တကံသားသမီးမရှိတဲ့ကုလနာမအမျိုးဆိုတာဝိနာတတိပြစီတတ်တယ်အသာသားသမီးရရနာမထွန်ကားလို့ရှိရင်တို့အမျိုးနယ်ကတိမ်ကောပြစီသွားလိမ့်မယ်ဒါကြောင့်မင်းသားသမီးရနိုင်တဲ့နောက်အိမ်တော်ကိုထပ်ပြုတ်ပါလို့အမေကသားဖြစ်သူကပြောတဲ့အခါကျတော့သားဖြစ်သူကပါပြောလဲတော်ပါပြီအမေရဲ့မောသေးဘူးငါသားကိုတသက်လောက်ပဲမကြည့်ရဘူးသားရဲ့ကိုရဲ့ဆွဆင်မျိုးဆက်အထိသာသမီရဏဆိုတော့ခါထိမ့်သိမ့်စောင့်ရှောက်ရတယ်သာသမီထွန်ကားဖို့အတွက်နောက်အိမ်တော်ထပ်ပြုတ်ပါလို့ဒီပြောတဲ့အံကိုအမြုံမကကြားသွားတယ်နော်မိယာကြီးမိမလုပ်တယ်လို့ကြားသွားတယ်ကြားသွားတဲ့အခါကျတော့သူကစဉ်းစားတယ်အင်းသားတွေဆိုတော့ကမိခင်ရဲ့ဇကာကိုမလွန်ဆန်နိုင်ဘူးအကရေများငါနဲ့မသိတဲ့အမျိုးသမီးတယောက်နဲ့ရှာပြီးပေးစားရင်ငါကြုံမနေရမှာရောက်တော့မယ်။အနေကျတော့မယ်အသေးကျတော့မယ်ဆိုပြီးတော့သဘောထားကြီးတဲ့ယောက်နဲ့မိခင်အတို့ရဲ့ရောက်ခမကြီးကိုပြောတယ်အမေခင်မော့တဲ့နဲ့တင်တော်တဲ့အမျိုးသမီးတယောက်ကိုတွေ့ထားပါတယ်။ကျမကိုယ်တိုင်ပဲရှာပြီးတော့ကျမခင်မောင်းကိုပေးစားပါမယ်အမေဘာမှစိတ်မပူပါနဲ့။တကယ်တော့ပရိသတ်ရဲ့စိတ်ထဲကကျေနပ်ရလားပဲကျင်းနပ်ပါမလဲယနေ့ကမကောင်းစွာနဲ့ပဲသူ့သူငယ်ချင်းမအိမ်ကိုသွားတယ်သူ့ရဲ့သူငယ်ချင်းမအိမ်ကို
ตั้วพี่รอตุ้ยอะแค่แค่นี่กูเปาะเปะตะกะเจนเยงาโกกุญญีบาตะกะเจนกุญญีโลชิยเนาะงาอาเซียนเปิมะตะกะเจนมะกุญญีเนาะงาจ่อมะเนี่ยยောက်တော့มั้ยถ้าจ้ะงาเยคอมโบเนี่ยไอ้หนองปิ้วไปบาตะกะเจนกะไอ้เยอาเซียนตะเคนเนี่ยมาณีป้อ ငါကတော့ကျွန်မနေရာနေရာမှာနေမယ်အဲ့ရက်လက်အောင်ငယ်သားဘဝနဲ့နေပါမယ်လို့အတင်းအကြပ်တိုက်တွန်းတယ်တကယ်ကြီးမရမိဘတွေကိုလည်းပဲတောင်းပန်ပြီးတော့အဲ့ဒီမှာသူ့အောင်ကြတဲ့ပေးစားလိုက်တယ်ပေါ့တကယ်လည်းပဲသဘောထားကြည့်ရအောင်ဆောင်ပြီးတော့ပေါင်းသင်းနေတယ်အတူတူပဲအဲ့ဒီလိုနှစ်ယောက်ပေါင်းသင်းလာကြပြီမယ်လို့စိတ်ထဲကတော့ပရိသတ်ကြီးကျေနပ်ပါပါမကျေနပ်နိုင်ဘူး ပဲကျင်တတ်ပါမလဲမောင်းတာဝေစားမယ်ဘာမဝေစားဘူးလေဒါတို့စေတော်ပြောတော်တွေသိတယ်နော်ငရေကကြီးလာကြတာအဲ့ဒါနဲ့မယားကြီးကမယံငယ်နဲ့မဖြစ်လို့သာပေးစားလိုက်ရတာကိုတိန်ထဲမှာအတူတူနေရတာသူ့စိတ်ထဲမှာဘယ်လို့ဆင်ပြေမှာနော်အဲ့ဒါနဲ့မြင်ကြီးကဆုံးမြတ်ချက်ချတယ်အရာရေသူငယ်မသည်ပုတ်တန်ဝါသာကိုတော်လကောင် ဒေတရာဝသမိခောတော်လကောင်တာစေလဘေတတိအကရေမြရရှိမယ်ဆိုရင်အယမေဝဟောဒီသုံငယ်ချင်းမအီကုတုံပတ္တရှိသမျှစီစဉ်ဥစ္စာဤသာမင်းဤအရှင်သခင်မသည်ဘဝေတတိဖြစ်ပေလိမ့်မယ်ဒီကောင်မသတမိထွန်ကားတော်လို့ရှိရင်ပိုင်ရှံသမျှရှိသမျှစီစဉ်ဥစ္စာတွေကိုဒင်းကသိမ့်ပိုက်တော်မယ် ငါကအလိုလိုကြောင့်မနေရရောက်တော့မယ်ငါပဲလို့နင်းနေမှာသူ့လက်အောက်မရောက်မခံနိုင်ဘူးရှင်သမ्या စီစဉ်ဩဇာတွေကိုဘယ်လိုနင်းနေမှာသိမ့်ပိုင်မခံနိုင်ဘူးဆိုပြီးတော့ဆုံးပြချက်ချအဲ့တော့ဆုံးပြချက်ချပြီးတော့မယံကြီးကမယံငယ်ကိုညီမအရင်ပမာချစ်ခင်သည့်ပုံစံဖြစ်ပေါ်လေညီမရဲ့တဲ့ ညီမကိုရှိလာလို့ရှိရင်အမကိုအသိပေးပါအမကကောင်းကောင်းဆောက်ရှောက်ပေးပါမယ်လို့ပြောထားတယ်အဲ့ဒီလိုဖြင့်မယံငယ်ကသူကိုရှိလာတဲ့ရှိလာတဲ့အခါကျတော့မြတ်ကြီးဖြစ်သူဟာအမကြီးတရားအနေဖြင့်ပြောဆိုတိုင်းမင်းမယားကြီးဖြစ်သူမှမယားငယ်ကိုချစ်ခင်နဲ့ဟန်ဆောင်ပြီးတော့ညီမတဲ့ဒီအိမ်မှာဘာမှမလုပ်နဲ့ တက်တောင်တက်တာနေတရားရှိအမကြီးပဲအစားစားအရာရာစားဖို့တောက်ဖို့အေးရသရှင်ရဲ့အဝတ်လျှော်ဖို့နေဖို့ထိုင်ဖို့အမကြီးပဲစီမံဆောင်ရွက်မယ်လို့ပြောပြီးတဲ့အရင်ဝယ်ဝယ်စားပါမှမလုပ်စီပဲနဲ့မယံငယ်ကိုအဲ့မဲ့မယားကြီးကပဲအမှုကိစ္စတွေကိုအကုန်လုံးကိုလုပ်တယ်ပေါ့အဲ့ဒီလိုသဘောကောင်းတဲ့အောင်ဆောင်ပြီးတော့မယံငယ်အလက်မှာမသိအောင်မယားငယ်စားတဲ့ထဲကိုကိုဝန်ကြစေထည့်ပေးလိုက်တယ် ကိုဝန်ပြတ်ကြသွားတာပေါ့နော်ကိုဝန်ပြတ်ကြသွားတယ်အဲ့ဒါကိုမယံကမယံငယ်ကလုတ်တယ်လို့ကမယိမ့်မိဘူးမယံကဒုမယံငယ်ကဒုတိယကိုဝန်ရှိလာတဲ့အခါမှာလည်းပဲမယံကြီးကိုပြောတယ်ပြောတဲ့အခါကျတော့အစာထဲမှာအစိတ်အစာထဲမှာကိုဝန်ကြစေထည့်ပြီးတော့ကြွေးလိုက်တယ်ကိုဝန်ပြတ်ကြသွားပြန်အဲ့ဒါလိုနဲ့နှစ်ကြိမ်တိုင်တိုင်ကိုဝန်ကြတဲ့ကြခဲ့တာကိုမယံငယ်ဖြစ်သူက အဘဲကြောင့်ပြတ်တယ်ကိုဘာကြောင့်ပြတ်တာလဲဆိုတာကိုသူကမသိရှာဘူးအဲ့ဒါနဲ့တနေ့သောအခါမှာမယံငယ်လုပ်တဲ့သူကရေစိတ်သူရေခတ်သွားအပေါင်းအသင်းတငယ်ချင်းမှမိမသားတွေနဲ့ဆုံတွေ့ပြီးတော့သူရဲ့အကြောင်းဆုံးကိုပြောပြတဲ့အခါကျတော့အပေါင်းအသင်းမိမတွေကဘာပြန်တော့လဲဆိုတော့ကောင်းမရဲ့နင်းတို့တော့အပါလားမြေကြီးဖြစ်သူကနင်းကိုဝန်ကိုမနင်းသူကိုမတော်မဆောင်နိုင်လို့မလို့ နေအိမ်ရဲ့အရှင်သခင်ဖြစ်မှာစိုးလို့မလို့အိမ်ရဲ့စည်စင်တွေကိုမပေးခြင်းလို့အဲ့ဒီပစ္စည်းတွေကိုမပေးခြင်းလို့နင့်ကိုကိုယ်ဝန်ပြတ်ကြအောင်လှုပ်တာမကောင်းကြံစီတာဖြတ်စည်းပြတ်တာလို့ပြောတော့မယံငယ်ကတန်တရားဝင်သွားတယ်ဖြစ်နိုင်လောက်တယ်ငါဒီတကာကိုယ်ရရင်တော့သူ့ကိုအသိမပေးတော့ဘူးဆိုပြီးတော့မယံငယ်ကတတိယကိုယ်ဝန်ရလာတဲ့အခါမှာမယားကြီးကိုအသိမပေးတော့ဘဲနဲ့ ကိုယ်ဝန်ရင့်ကမှမယားကြီးကသိသွားတယ်အဲ့တော့ညီပါပြောလေမယားကြီးကညီမရဲကိုယ်ဝန်ရတာဘာကြောင့်ငါ့ကိုမပြောတာလဲတဲ့ပြောတဲ့အခါကျမှမယံငယ်ကဘာပြန်ပြောလဲတင်ကားတဲ့တင်းရဲ့အခက်ခဲတွေကိုပြောပြလို့မလို့တင်းကိုကူညီဖို့
တခါမှငါတခါမှမမြင်ဘူးတဲ့ယောက်ျားကိုပေါင်းသင်ပေးပါဆိုလို့ငါနဲ့ကိုကြီးပြီးတော့ငါပေါင်းသင်ပေးခဲ့တယ်။သင်ကငါအခေါ်လာပြီးတော့အခုငါရဲ့ကိုယ်ကိုနှစ်ကျင်းတိုင်တန်ကိုယ်ကိုဖျက်ချပြတယ်။ဘာလို့ပြောရမှာလဲတဲ့ညီတော်တော်ရုပ်မရက်စက်တဲ့မိမ္မာပဲလို့ပြောဆိုပြီးတော့မယားကြီးကလည်းပဲငါကြံစီထားတာတွေတော့သွားပါပြီမအောင်မြင်တော့ပါဘူးဆိုပြီးတော့မယားငယ်နဲ့မယားငယ်အဲ့မေ့လျော့တော့
ဒီကနေ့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 
Majinanemu. Ero bawa babiole. Doa mewa tembe mangago ane dawa di eno kosong lage pido. Doa mewa tembe menga i darege yendo ero go teka don donje donga nate di piasi di debi. Irani yago kamale aha mewa ngako daingo dale. Adami tia dome. Dengar, ngaku ego kosong labi do. Tunggu ini ini ngaku kunci jauh laut deh. Ya ku dekam ngabati ya rome. Yes, jumare kau masuk biro. Sehingga mah jandui dira. No, pasal kalau mau biro nai no. Sehingga mah tu jandui biro. Ya biro sah nabi tiga nabi. Eri cima berusu dongdoare. Hanade ido ibo amasu do te longe te shido yake ne meluma te hodo wa pye yue. Te te idare ke yendo ido ko kadi don sa che nga tama do swana ido tu te ne pa te umpia ba zeta. Sudong doa le. Nenge, no? Di ibo amade ko nengo nga mandai do bure. Nong pye le ya bo wa dai ma te ita tami ko sana ido paluma pye biro. Lesa cina ya balo ilo, amau dia ne sudah mabido, edi lo sudah mabido, mayang eh kuelon doare, ti doare bo, no? Mayang eh kuelon bi de kajara, to ei mabe, papi le, caw ma lapse de, papi le, mayang eh la, eh ei mabe, caw ma lapse de, tadi to kajara le dalo tu ka amieno doare kama, duye mayang eh เตดวาระหามยาจิตะหลุตีได้อาจารย์ก็ตีได้อาการจ้ะเนาะมยาจิเพชรตัวก็เลยเป็นเล่มเพชรตัวก็ตู่อมยุอนวยโกต้องอ่อนหลุดได้สอพี่รอเนาะเจ้าจ๋าก็เลยเป็นมยาจิโกงาอมยุอนวยโกต้องอ่อนหลุดอ่ะล่ะสอพี่รอไอ้นี่มาเปลี่ยนตัวสอย้ายปุ๊บเลยก็จ้ะเนาะมยาจิเลยเป็นตีตัวเลยเตดวาพี่รอมยาจิอ่ะบาเพชรเลยสอไอ้นี่ไอ้มาเป็นเจ็มมาลาเพชรเด้มยาจิอ่ะบาเพชรเลยเจ็มมาลาเพชรดา เจ้ามาอุตมะเจ้ามากาซาไลเจ้ามาอุไลเจ้ามากาซาไลเนี่ยไอ้มันเนจินได้เนี่ยสับเยอะเลยตอนเจ้ามีเยอะเด็กข้าจะเจ้ามากาบาปเยอะเลยเจ้าอุยเจ้ามาเยี่ยวก็ช่องมีรสานดีเลยไอ้ที่เคยเจ้ากันมาปัสสุดองเลยสอเจ้ามากาไอ้ยังอีเจ้ามาเดือดวารีเนจินได้เนี่ยเมื่อไงได้เกี่ยนเดือดก็น่าเดือดที่เชื่อสิเกวี อีรันยังกูกันได้มั้งเบงกูเลยไปขัดดูกามาซาเจนเดียบยามีอีโดอีบัวมาสุดเดือดสุดเดือดสุดเดือดสุดเดือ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 
Edi jauh mago data minyak gua sana ya balai ulu sudaune sudah biro cema kueluan tuare, no? Kueluan tuare biro todet doma cema ga babi le suro cedema tuapide, no? Babi le cema ga cedema ya tuapide. Ero jauh maga eri doma babi le suyen temema labide, no? Temema labide. Ari ma tamenga mule jaga sala tamenga mule jala sala sala ne no jade ma sala ne ne jain dan ne ari ma tru le sa chi ni bian yo da jao tamenga mue yin ja sa yin so ra ga
eri ga sa bi phet da ba tong yin myaw de kha ma jete ma ga tamen ga le yo tamen a ma go sa go chaung ni de da chaung ni de a chin ga ma tamen ma ga ma lo so taw mya le so do a ya ye jete ma de dwe wa de na chin da de min ga yi da de ga yin de do go na de de ta se de se bi Ira ni yakho ga ma ma bi nga ko le ba kha ti du ga ma sa byan bi e do e bawa ma so de de shi so tan tho nga yin twe de ko na chin de on sa de jate ma ko ta bau ta kan tu ye ta ta mi de ne de kwa kha ti du sa chin ga le be ya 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 ba shi da ho de jate ma ha nga ye yin twe de ko na chin de ne sa kha bi Aku kah malah ngaji yang tuin neng aku sabu cawan nih jambi di bawah mana aku kah menaik bahu menaik bima nakuan naik eri cete mago tadam ini negara sana ya balu ilu eri masuk down biru teme mak kueluan tuare no cete malah cete madi de kueluan biru tau tim yuda ga yuade yuah ma amyuda mi labse de no amyuda mi labse daga Pridaya maya ji, hola. Tapi materi aga tu su dong kere ada imbe. Nabaluma lapje de, no? Nabaluma lapje de. Maya, no? Nabaluma lapje daga maya nge, no? Baluma nami ga kala yakeni re. Baluma nami abdu re lo. Kala yakeni baluma. Baluma di mimi yanu biyendo go amiyo domi go lai shari yanu amiyo domi ga leme tadi a famiyan nebi eri cema yanu tadami twede e kama kala yakene baluma ga mimi biyo to impa sen biro amiyo domi tama chikken boe kaondo tange liga chomiyo biro chomiyo jiza yan chikken han song biro keda bochi yan dong sore kana li bibiya ze kili liya chisya kaonai da so biro Eri ma biyodomi ka lebe kana be chileda kala yakeni beluma le tule tele yaule yo yo mikin shema eri kalego tuye ta ye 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 agorendo te biro wasa blade tijo beluma iya no era ne dudi yade jen to apa biyane mikin ya lebe lango jo be biro tani da amelo de duga ebe domi na mo bi tange le a no tani de a chen ma beluma ka no ka la biro tange le ye kongo kain biro luyu เมฆแห่งกาฉิรอมมาซวยเรตางเกลีกากองไก่ราปะลุมะกากองกันภิรอซวยเรเออตางเกลีฉิรอบยกถั่วตัวมาซุโลอเมกะลุกไปไล่เตอะเรมาปะลุมะกาซ้าไล่เปียนยอเนาะอเมยตมีเล่นตาผิดตุอะเรมาปะลุมะซ้าเรซุเรกาตีเรคาจะรอปะลุมะนอกโกไล่ตาบ่อเมยตากะปะลุมะกาดอตาเนจั่นจิไล่เดคามาปะลุมะโกจ้องภิรอเล่นเมตุกะเปียนปี้ไล่ยะ Ari ma ma yaga abe ma ya abu abe ne te biro ne yara bo. Nau te ka te diya go ya la re ka ma balu ma go. Balu ma go chau te te me ma pietu ka chau cha pietu go tua tio re. Balu ma ye ane re ka lo po ya ne me se mi a si ya tua pi tau te mi ma tua pi do ta pa bo pio re ka ma chau cha pietu ka kau ne. Mi wa re si tua pi do ta pa bo. Biro ma mewa di si ga ne biro tau ti miyo go tua biro tange go ar re gen sa mui puare. Balu ma o chau daga e belu di go o chau daga di che ma wato wana menji go. Ere wato wana menji ane wana menji ta ma balu ma re e belu di ga a le ja tua biro ka sa wun ya re. Ere na menji e wuya wun sa go a le ja piu lo pi ya daga ka la ya ke me ka la ya ke ne balu ma le be tu a le ja re ta wong. Wata wana munyi na twabi do yeka bini yara. Ari jema miyoto mi mi pa mi jen kale go sabo tu ma josa nai no. Ari do nau ma ti yare daun bi zone chen jare ka jara kale go sa ya lai lare lai share ka ma. Ari ma akaga nau twabi kale ga ari jema nama kara na kore na mi be mengala daun bi lo chen pene bi de. Na mi be bi do ari ma kale ga jine bi bo. Ye chou ya, ada midasu dong ya miese go ye chou sene, balu ma ale nama lai chou ni re kala ya ke ni balu ma kala be, ada ma lai chou ni ra, kele ne mikhe go sha ni re, lai chou ni ra dwe bi, ada sha ye ne dro ye chou ni ra yo se go yau tua re ba, kele mikhe ga para ma ye chou re,
ဖခင်ကကလေးခြိထားတယ်ဖခင်ကလေးခြိထားတဲ့အချိန်မှာကလာရခင်ဘယ်နှမကအဲ့ဒီကလေးအဖေနာဘုမကရဲဘူးပေါ့ထဆောင်နေတယ်အဲ့ဒါကလေးဖခင်ရေချိုးတော့ခါကြတာမိခင်ကရေမှတက်တဲ့ခါကြတော့တာကိုနှုတ်တိုင်းနေစဉ်ကလာရခင်နေဘလို့မကမိမ့်မပြိုရောင်ဖန်ဆင်းပြီးတော့ကလေးထံကိုပြေးလာ ကလေးတော်ပြေးလာတဲ့ခါကျတော့ဟောမိခင်ကတည်တာပေါ့ဘလို့မှလိုက်လာပြီအဲ့ဒီမှာငါသားလေးကိုစားမယ်ဘလို့မှလိုက်လာပြီဆိုပြီးတော့အဲ့ဒီမှာထွက်ပြေးတာရေကျော်စိတ်ကလည်းအဲ့ဒီရေကျော်စိတ်ကလည်းပဲဇေတဝန်ကျောင်းတော်နဲ့နီးတယ်နော်ဇေတဝန်ကျောင်းတော်နဲ့နီးနေတဲ့ခါကျတော့ဇေတဝန်ကျောင်းတော်တင်တော့ကလေးချီပြီးတော့ဝင်ပြေးတယ်အဲ့ဒီအချိန်မှာမြတ်စွာဘုရားရှင်ကရောမြတ်ကြီးကပရိသတ်တွေကိုတ
ဒီနေ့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 ဒ
dan ada kode tak biro muba bia. Bono jiro muda mian so bia de. Ada anda de jaya ni de de biro mayan dalego asyam bia aluda mai bia. Idang elia ada si boyan dua kemaro muba bia lu shouta biro. Aima dang elego mian so bia gugale. Naga baluma gale bilai larabe. Paluma ko daga saung ne tumanna namin ji ka jaung atwin do pe ma we bu ta si tha le a lo mya so phya shin ka shin nana a shin ananda ko kho pi do kala yakhe ne paluma ko kho kho lai de di ko kho lai pa paluma ko paluma mya so phya shin ko yaung de ka ja do kle mi khen ka chao ta bo di paluma ba be phya de pi do kle ko sa bu wa lai ni da a yin ka le sa bu ba de phya so pi chao ta Aiman belum masih ramo yaudah kajaro, yaudah kama miasa biasin kurum miaji ka. Dodi ni kata ma abe jahi wo itu agadi biuya dale. Domi tin dodi madi tada ngake tu do boda tam miasa biayi tadi ka acando. Tase naga mei tadi ege yue yau malaja bu solo si yem. Dau magan de no i wirang yandi kakoluka nan jine kembo do i wirang wiyasa yang ke do lega ahina kula nam wene mwe baro i wirang wiyasa yang ke do lega elo we pshene jali membo benda ye jine kembo ka teo bete bu de no jiri ya ne de re kama kembo go de re kama lai tura be eri ma Ada muine mui bagale be toni duza be de muine mui bagale be mede ure be doma mede doi nanga kai dada edelo no doma gande noi wiram da una da uyanyo puede kapa titi gam da una da uyanyo puede jendi kapa titi gam da kapa londi di aba weda pile me Tendo na u ngavya shi do do yau malawu solo shi yene mi go maso mo maso kaba yandu de pili mere jine kembo lu muine mui balo tandra de shaulun da une da u de jaro ma mo bu re mo mi aga dari yami de kaba ti de yeti do alai me ya sa pya shin kuro mya ji ga edelo mei do mo mi do de ya hore Nahi wiri na wira ni tambadi da kudasana a wiri na sa tambadi ida demo ta nandeno. Pegawi cedaro cedamiro ida ilogana wiri na yando muda pia wira ni yando di kudasana te yanda semya na tambadi manye ego. Awiri nasa yanto mamuda bhyantale wirani yanto di tamadi nye e jago i Eda edo edo yanto mamuda bhyan yanye e jengdi udo dhamo dhamo te yadi Tananda no kati no paya bisika bodha sasito turo gong do i
Tabo dan doa damada pjebabi dot tadi. Kaya lingaliri lai sole bago yanggo yancin. Pyo daunle. Pedin bae nai. Yamaloma. Yamyoya Maucha Nye Nae Amonigo Dilo Song Asong Neibandai Susu Bauda Honyomya Dhamma Asikai กาธัมปริยัตตานิกตระยะสนัยตายะเขเนโดเปลุมะติตောตัปปะติปะเลตောตัปปะติโพนัยตောตัปปะติเมตောตัปปะติโพนัยปะริตะติติเลวิตัปปะธัมปริตะเปติยานะปะริตะจะหลอจะเตยานะปะริตะเตอาลုံโดติเลธัมมะเดธนาเตยะโดติตะติกะอโจชิติอောติก้องสวะมะตุยผิปะเปโดตะติ เดธนาโรยะอสมปริตัยกาลยะคะนิบัลลุมาตောตัปันตีตวาเรปาติตวาแลยัสสะพะยะเตยาโหนาปิโรเอริมากาลยะคะนิบัลลุมาเยตောตัปันตีตวาเรจันเนเตยานะปริตัยกะแลเวตะชุตောตัปันตะกาตะกะอันนากะยะหันตาโซเรเตยาโตเตยามะเตโกตรุเยปารมีอะละยะยะชิตวาจะเรเอริมากาลยะคะนิเปลุมาตောตัปันตีโดงาบะเตละลุมะตวาอูละ ငါးပါးသေးလလုံးမသွားဘူးလားငါးပါးသေးလလုံးတဲ့ခါကျတော့သူများအသက်ကိုမတတ်တော့ဘူးတဲ့နော်တော်တော်ဘာဖြစ်သွားရင်လုံးဝကငါးပါးသေးလလုံးသွားတယ်နော်အဲ့တော့မြတ်စွာဘုရားကအဲ့ဒီမျိုးသမီးကိုကလေးအမေသမီးကိုချက်သမီးတဲ့တဲ့ကလေးကိုဘယ်လိုမှကိုပေးလိုက်ပါမြတ်စွာဘုရားကမင်းတဲ့ခါကျတော့တတိယမှာမပေးရဘူးဘုရားလက်ဒီဘယ်လိုမှတပည့်တော်ကလေးကိုစားလိုက်မယ်တဲ့မပေးရပါဘူးရှင်ဘုရားတဲ့ ဘလုမကတပည့်တော်ကလေးကိုစားမာတဲ့စားပြလိမ့်မယ်ဘုရားတဲ့ကြောက်လာပါတယ်ဘုရားလို့ရှောက်တဲ့ခါကျတော့မြတ်စွာဘုရားကချက်သမီးမကြောက်နဲ့တင်အားအဲ့ဒီဘလုမရဲ့ဘေးရန်မရှိတော့ဘူးတဲ့ဘလုမဘေးရန်ကင်းသွားပြီတဲ့တင့်ကိုဘယ်တော့မှရံပြုတော့မှာမဟုတ်တော့ဘူးတဲ့အဲ့ဒီမဲ့အမျိုးသမီးကလည်းပဲသားငယ်ကဘလုမရဲ့လက်ထဲကိုထည့်ပေးလိုက်တယ်ပေါ့ဘလုမကလည်းသားငယ်ကိုဖက်ရန်နှမ်းလျှောက်ပ
ပြုံးတယ်တဲ့ငိုလဲငိုတယ်တဲ့နော်ပါပါနဲ့ပါလောက်တာလဲပြုံးတယ်ပြုံးတယ်ငိုလဲငိုတယ်မြတ်စွာဘုရားရှိအဲ့တော့မြတ်စွာဘုရားကမိတယ်ဟဲ့ဘယ်လိုမှာဘာဖြစ်လို့ငိုလဲငိုပြုံးလဲပြုံးတာလဲလို့မိတဲ့အခါကျတော့ဘယ်လိုမှာကပြန်လျှောက်တယ်တပြီတော့မာတဲ့အာဟုတောတရားတွေကိုလွတ်ကင်းသိမြင်လာရပြုံးရှင်ပြီးတော့ပြုံးလာပါဘုရား တော်ရပန်တီးရွတ်တိုးတက်ကိုမတတ်တော့ကြောင့်မတတ်တာကြောင့်အစာအတွက်အခက်ဖြစ်၍တပြိတော့မှာငိုရပါတယ်ဖုရားတပြိတော့တော့ဘောဟာဝါရည်အတွက်သူများအသက်ကိုတတ်ဖြတ်ပြီးတော့စားတော့ရတဲ့ဘဝပါဖုရားအခုတော့ဝါရည်အတွက်ခက်ရပါပြီဖုရားလို့ရှောက်တယ်အဲ့ဒါမှမြတ်စွာဘုရားကမပေါ်နဲ့ချက်သမီးသင်ချက်သမီးတို့နှစ်ယောက်ရန်သူတွေဖြစ်နေတာမကောင်းဘူးတဲ့မိတ်ဆွေတွေဖြစ်တာကကောင်းတယ် ငါဖရရတင့်ရဝါရဲ့အတွက်ဆင်ဆင်ပေးမယ်ဆိုပြီးတော့အဲ့ဒီမှာမြတ်စွာဘုရားရှင်ကကလေးအမေအမျိုးသမီးကိုတင့်ချင်းသမီးတို့နှစ်ယောက်မိတ်ဆွေတွေငါချင်မတွေဖြစ်သွားကြပြီ။ရန်သူတွေရန်တွေမရှိကြတော့ဘူး။ဒါကြောင့်မို့လို့တင့်ချင်းသမီးကသူ့ကိုနေရာလဲပေးလိုက်ပါအစားလဲကျွေးလိုက်ပါ။တင့်ချင်းသမီးကလည်းတန်းတန်းတလောက်ကလေးအမေအမျိုးသမီးရဲ့အကျိုးစီးပွားလူတွေရဲ့အကျိုးစီးပွားတွေကိုတန်းတန်းတမညာ
amya ta niya ma po saung pi lo niya le pe tha de ya ko ta me khae bwe bo sian ne bo ne sian to to pi lo blu ma o set ta de po a re ma amya amya alan lan jesu tin ne an ne ne blu ma ka sa pyo ye lou de a kha ma si wa ye de a sin pye se bo ya de u tu a che ne de ko pyo cha pe de nga jin ma de ne ka ro mo khong lai me a ro
chai wan ni ya re ma nga ja ma za ba sai nan sai pe sai a di ni ga ro di ni ga ro ko mo ko sai no ai lo ya di u ri ko pyo pyo pe de kha ja ro ai re ba lo ma pyo pe de a twa ka pa ti na ni ga phit do pi do si bwa chan da de phit la de ba ai ra ne a cha cha do tu ri ya le ba he ne si bwa phit la yi la ba lo jao phit da le me de kha ja ro ai re pyo a pyin ga ba lo ma pong di beluma ga ne bi do kala ya ga ne beluma ne bi nga ko ku nyin ni da ai ra jaw mo lo nga si ba phit ni da so cha ne lo ri ga le ai ri ma taw bi do puja patta bi do a ku nyin taung ja da a ku nyin taung ne kha ja da ai ri ma beluma yi so de kha ja da lu da ro ma za ro ba u ma za ro be me tu wa yo so de kha ja da chao da bo pong bi do ne ya da pong ma ji bo no pong ma ji beluma ji ai ri ga ne bi do pong ma ji so bi lo pom mun ji nat so bi lo phet la no anya ba ya de da de da ri ma lo ai pom mun ji nat ko ko kwe ja ra shi de bo la tadin jo la law ma so ai pom ji nat ko pu so pa ta ja de ai pom ji nat ga le na mai yin na mai de lo pya ra bo no pya bi lo mo le wa ta ko khan man bi lo taung do le za ba sat ja pyu ja ya ra ai lo ai ma pom mun ji nat ko pu so pa ta ja ra bo anya ba ya de da ma de obe ya de ta ma ro u sin lo u shin yin nat ko da po so pa ta ja ra bo tu a pai ne tu bo no e da ja mo lo hla de ta u ne ta u a pya mya a lan lan jesu de ya ri o ti pi do ku nyin pi do no song be ba lu ma ne a myo tho mi ha le be no mai swe de phit twa pi ta u ye a ju ko ta u lo la de kha ja ro se ma chan ta ja bu la se chan ta twa ra bo hla Taya molo among agada suraha mapie mache mapiao mache piao ba mala mapiao na mapiao ta mia gala ba lo ba pia mala doka yao ma be tu doka yao lai ku doka yao lai tu doka yao lai ku doka yao lai hala ngan nai ne so biro nai ne sin ne be do ma blo ne nau ba wa nau ka na ma eri nai ne rai ge re ha wo pia mi pe sa ya o ma no pe sa ya o ma be taya molo Abiyamiya alala ni bero ma amongju agadari malau jane kua koda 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 pie biro da ni jaba lo daidone hala. Ada osino di ana berita lo tomo wa daigom te yau ne te ya janyo di ta biro kale ta chene jare maye jine maye gero ha. Ya zawa biya di ana jaya re ere kala ya kene belo ma toro ba dire amongde yare janyo di wengwe tua ja no. ဒါကြောင့်မလို့ဒီကနေ့တရားနာကြားလို့ကြားတယ်တွားကြားလို့ကြားတယ်ဦးဇင်းတို့ဆီတော်မျိုးတော်အပေါင်းတော်ကောင်းတို့လည်းပဲအမောင်းကင်း၍ငြိမ်းချမ်းကြပါစေဆိုတဲ့တရားတွေကိုနာကြားရသဖြင့်တရားနဲ့တရားတိုင်နဲ့တိုင်တပွဲနဲ့တပွဲဖြစ်ပေါ်နေတဲ့အလိုအဆန္ဒမတူကြလို့အာဂတယညိုးတွေအခေမြရှင်းနေကြတယ်ဆိုလို့ရှိရင်အမောင်းအာဂတမီးတွေဘုရားရှင်ပေးတဲ့အနိဒိ เมตตากรุณามุทิตาอุเบกขาสะเดยีเรเนญญ์ตะนัญจะทะဖြင့်မိမိတို့အလိုရှိရာတောင်းတအပ်သောလောကီလောကုတ္တရာစီးပွားဥစ္စာယရနာတို့ဖြင့်တနေ့တခြားတို့တဲ့ကြီးပွားစီးပွားကျမ်းမာကြကုန်ပြည်လင်တဝကတဲ့ချုပ်ငြိမ်းရာမျက်နှာပံကိုလှင်လင်းမြန်မြန်မျက်မြောက်မျက်မှောက်ပြုတ်နိုင်ကြပါစေလို့ဆုပေါင်းပတ္တနာပြုတ်ပြီးတော့အမောင်းကြီးရဲ့ငြိမ်းချမ်းကြပါစေဆိုတဲ့တရားကို နေကုန်ကပါအစွန်တက်လက်ပါပြီအပမန္တေဓမ္မမိမလျောမပေါမဇ္ဇတသံသောတရေတရားတို့ဖြင့်သမ္မာတေဓမ္မမိမိတို့ဓာတ်တွင်မှဖြစ်မှနေပြုလို့ကြရမယ်တဏ္ဍာကောင်းမှုကုသိုလ်အလို့တေလကောင်းမှုကုသိုလ်အလို့ဝိပဿနာကောင်းမှုကုသိုလ်အလို့တို့ကိုကြိုးစားပွားများအားထုတ်ကြိုးစားပြုနိုင်ကြတဲ့သူတော်ကောင်းသူမြတ်လုံးနေဖြစ်ကြပါစေကုန်တည်း